ဒီနေ့တော့ Xiaomi တွေလေးလက်ထက်ရောက်ပြီဆိုတော့ကျွန်တော်တို့ unboxing နဲ့ first impression တွေလုပ်ကြတာပေါ့ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဘူးထဲမှာဘာတွေပါလဲဆိုတာကိုအမြင်လေးတစ်ချက်တော့ကြည့်ကြတာပေါ့ကဲဒီထဲမှာကကျွန်တော်တို့စင်းအင်ဂျင်နာပါမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ပုံမှန်တိုင်းပဲစီလီကွန်ကာပါလေးပါမယ်အပြော့သားလေးပေါ့နော်ကောင်းလေးပါမယ်ဟုတ်ပြီဆိုတော့ကျွန်တော်ကတော့ပညာပညာစာရွက်တွေပေါ့နော်ခဲရီပေးဖက်ထားလိုက်မယ်ဖုန်းလေးကိုလည်းကျွန်တော်ပြီးမှဆက်ကြည့်ကြတာပေါ့နော်ဒီအောက်မှာကျွန်တော်ဘာတွေပါအောင်လဲဆိုရင်တော့โอเคကျွန်တော်တို့67 watt fast charging ပါမယ်ကျွန်တော်အပြီးခဲ့တဲ့ Mi 11မှာတော့သူကဒီ stable version ဆိုလို့ရှိရင် adapter ပါမလားဒီ Mi 12 Euro version မှာတော့သူကဒီ fast 67 watt fast charging နဲ့ထည့်ပေးထားသေးတယ်ဘာဖြစ်အဆင်ပြေတယ် adapter ပါတာမပါတာနဲ့ပါတာဆိုရင်ပေါ့နော်ပါတာရဲ့ပို့ပြီးတော့မှကောင်းတယ်ပြီးကျွန်တော်ဒါ USB charging cable လေးပေါ့နော်โอเคကောင်းနေရှိမယ်ဒါပြီးဆိုတော့ဘူးထဲမှာပါတာတော့ဒါအကုန်ပဲတော့ဆိုတော့ကျွန်တော်ဆက်ပြီးတော့ဖုန်းကိုကြည့်ကြတာပေါ့เนาะဒီဝေါ့โอเคကြည့်ရအောင်ဝေါ့ဒီဇိုင်းလေးရတော့တော်တော်လေးကိုပရီမီယံစံတဲ့ပုံစံမျိုးပဲအဲဒီကင်မရာဒီဇိုင်းကိုကျွန်တော်ဘယ်မှာမြင်မှုလည်းမသိဘူးเนาะကျွန်တော်1 plus not 2เนี่ยเราเนเน่ตัวไปแล้วมาคัสเซนๆဖြစ်နေသလားဗောဒီဇိုင်းလေးอ่ะကင်မရာဒီဇိုင်းอ่ะဗောเนาะဟုတ်ပြီအဲ့တော့ပါဝါလေးဖွင့်လိုက်တော့ဗောโอเคဆိုတော့ကျွန်တော်တို့ Xiaomi MIUI 13เนี่ยလာတယ်ဆိုတော့ MIUI 13เนี่ยပတ်သက်ပြီးတော့ feature လေးသိကျင်တယ်လို့ရှိရင်ကျွန်တော် comment လေးရေးခဲ့ဗောเนาะ video လေးတစ်ပုတ်ကျွန်တော်လုတ်ပေးပါမယ်ဆိုတော့ setup လေးလုတ်လိုက်အောင်ပြီးမှကျွန်တော် channel လေးတွေဆက်ပြောကြတာဗောโอเคဆိုတော့ကျွန်တော်တို့ပထမဦးဆုံးဒီဇိုင်းဘိုင်းကနေစပြောမှာဆိုရင်အခုလက်ရှိကျွန်တော်လက်ထက်မှာဘူရီကနေဖောက်ဖောက်ပြီးချင်းကန်ရတဲ့အရာတာကတော်တော်လေးကိုမိုက်တယ် smooth ဖြစ်တယ်ပေါ့နော်လက်ထက်မှာအရန်ကို combat ဖြစ်တဲ့ site လို့ပြောရမယ်ဒီ site ကပေါ့နော်အရန်လည်းမကြည့်ဘူးအရန်သေးတဲ့ထားလည်းမပါဘူးပြောကျွန်တော် one hand နဲ့တော့သုံးမယ်ဆိုလို့ရှိရင်လေတော်တော်လေးကိုအဆင်ပြေတယ်ထဲမှာပါမယ်နောက်ပြီးတော့မှဒီဘက် base frame မှာသူ carve လုပ်ထားတာပေါ့နော် display ကို display ကလည်း carve နေပြီးလို့ရှိရင်အလဲက aluminum frame နောက် cover ကတော့ gorilla glass ပဲအဲဒါပေမဲ့ mat အသားဆိုတော့ဒီလက်ဘွေရာတွေပါတယ်ထင်ပါဦးတော့ကျွန်တော်လုံးဝပူစရာမလိုဘူးဒီမှာတော့ဘာမှမထင်ဘူးလက်ပွေရလေးရယ်နောက်ပြီးတော့ဒီကင်မရာဒီဇိုင်းကင်မရာဒီဇိုင်းလေးရတော့ဘယ်လိုပြောရမလဲခုနကကျွန်တော်ပြောဆိုပြီး 1+ Note 2 เนี่ยตั้วပြီးတော့มาคัสเซนเซอร์ဆိုပေမဲ့ဒီကောင်อะပေါ်ကအသားအလူမီနီယံအသားနဲ့ဗျာဒီကောင်ကเนาะအလူမီနီယံအသားလေးဒါဒီဂျာထဲမှာလေသူက line လေးလောက်ထားလေးလည်းမစိုးဘူးမိုက်လေအဲ့လိုတဘောဂျာတယ်ဗောနော်ဟုတ်ပြီဆိုတော့ဒီဘက် act လေးလေးတစ်ချက်တော့ပို့ကြည့်အောင်တော်လေးမိုက်လေဆိုတော့ကျွန်တော်ဒီဘက်မှာဆိုလို့ရှိရင်သူက display ရဲ့ cup ရှိမယ်အလေမာကသူကဒီ aluminum frame ပေါ့နော်အဲ့ဒါမှာဘေးဘက်က gorilla glass တစ်ခုရှိရုံပဲအဲ့တော့ဒီ3ခုပစ္စည်း3ခုဆက်ဆက်ထားတာကျွန်တော်လက်ကလေးနဲ့ပုတ်ချရတဲ့အနေထားမှာလေတော်တော်လေးကို smooth ဖြစ်နေတယ်နော်ထောက်နေထင်နေရမျိုးလုံးဝမရှိတော်တော်ကောင်းတယ်ကန်ရလက်ထက်မှာအဆင်ပြေတယ် one hand နဲ့ကန်ဖို့အတွက်ကတော့ combat ဖြစ်တဲ့ site ကိုကြိုက်တဲ့သူတွေအတွက်ကတော့ဒီ site လေးကတော်တော်လေးကိုအဆင်ပြေမယ်တင်းမှာပါမယ်ဗျာကျွန်တော်အောက်ဘက်ကိုကျွန်တော်ဆက်ကြည့်မယ်ဆိုလို့ရှိရင်တော့သူက USB 3.5 mm headphone ချက်တော့မပါဘူး Sentry ကကျွန်တော်အောက်ဘက်မှာထားထားပြီးတယ် speaker သလုံးပါမယ်အောက်မှာကျွန်တော်အပေါ်မှာဆိုရင်အပေါ်မှာဆိုရင်တော့ကျွန်တော်ဒီဘက်မှာ June ပိုင်း Hammer Garden လို့ရေးထားတယ်ရှိမယ်ပေါ့နော်သူက Okay ဆိုတော့ဆက်ပြီးတော့ကျွန်တော် display panel ကိုကြည့်အောင်အဲ့တော့သူ့မှာက OLED panel ကိုမှကို 1 billion color လေးစပို့ပေးတယ်အဲ့တော့ကျွန်တော်ရုပ်ထွက်ပိုင်းနဲ့ color ဘိုင်းကတော့တော်တော်လေးကိုကောင်းမြင်တယ်မှာပါတယ်ဗျဘာကြောင့်လဲဆိုတော့ HDR template ကို Adobe Vision ကိုသူကစပို့ပေးတဲ့အပြင် refresh rate အနေနဲ့ကလည်း 120Hz စပို့ပေးထားတယ်အဲ့ဒီ refresh rate ကိုလည်းကျွန်တော်တို့က display setting နဲ့မှာတွားပြီးတော့မှ automatic ထားမလားဒါမှမဟုတ်စိတ်ကြက် custom ထားပြီးတော့မှ 60Hz 120Hz အမြင့်ဆုံးထိထားပြီးတော့မှသုံးမယ်ဆိုလို့ရှိရင်လည်း okay သေးတယ်ကျွန်တော် automatic ထားပြီးတော့မှသုံးမယ်ဆိုလို့ရှိရင်တော့အခုလိုမျိုး screen ကိုပုတ်လိုက်ပြီးဆိုလို့ရှိရင်သူက 120Hz တက်သွားပြီးတော့မှငြိမ်သွားပြီးဆိုလို့ရှိရင်တော့ 60fps မှာသူကပြန်ပြီးမှ stable ဖြစ်သွားလိမ့်မယ်အဲ့တော့ကျွန်တော်တို့က battery အားစမှုတော့ auto ထားမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့မှတက်တာလိမ့်မယ်နောက် resolution အနေနဲ့ရတယ်1080x2400 ဆိုတော့ full HD black resolution ပဲအခုကျွန်တော်ဘူးလေးကဖောက်ဖောက်ပြီးချင်းကြီးရသလောက်ကတော့ display ကတော်တော်လေးကိုကြီးလို့ကောင်းတဲ့အထဲမှာပါတယ်လို့ပြောလို့ရတယ်ဗျဒါပေမဲ့ကျွန်တော်ဆက်ပြီးတော့မှစမ်းကြည့်ဖို့တော့ကြံသေးတာပေါ့နော်နောက်ထပ်ကျွန်တော်တို့အတွက်အရေးကြီးဆုံးကတော့ Google Play Service เนาะအဲ့တော့ဒါလေးကိုလည်းကျွန်တော်တို့ပတ်မှာပါဒီခါလေးကြည့်ကြည့်အောင် setting ထဲမှာကျွန်တော်တို့ basic Google Service လေးချက်ကြည့်ကြည့်အောင်ဆိုတော့ဒီမှာလည်း basic Google Service ပါသေးတယ်ဆိုတော့ကျွန်တော်တို့ဒီ MI ရဲ့သူရဲ့ get app ထဲမှာသွားပြီးတော့မှ Google Play ကိုကျွန်တော် update လုပ်လိုက်ရင် Google Play ဆိုတဲ့သာသာရအောင်လုပ်ရသေးတယ်ဆိုတော့ဒီဘက်ကကျွန်တော်တို့ကစိတ်ချမ်းသာစရာပဲ
နောက်ပြီးတော့ performance ဘိုင်းကတော့ခုလိုတည်တဲ့အတိုင်းပဲ agent 1ကိုတုံးထားပေးတယ်အဲ့တော့ကျွန်တော်တို့ AnTuTu benchmark test လေးကိုအမြန်တစ်ချက်လောက် run ကြည့်လိုက်အောင်အဲ့တော့ result အနေနဲ့ဒီ 836,000 ဆိုတဲ့ရမှတ်ကိုကျွန်တော်နေနဲ့တိတ်ပြီးတော့မှစိတ်ထဲမှာပွင့်မကြောက်ဘာလို့လဲဆိုလို့ရှိရင်ကွာကောကဒီ agent 1ကိုချိန်ညာတော့က AnTuTu benchmark အနေနဲ့က10သိန်းကျော်ထိသူတို့ရထားတာ哦ဒါကျွန်တော်တင်ပြောရမယ်ဆိုလို့ရှိရင်တော့ MIUI optimization ကြောင့်များဖြစ်မလားလို့ကျွန်တော်တွေးမိတယ်ပေါ့နော်ကထားပါဒါကလည်းပြောရင်တော့ gain ကဏ္ဍနေပါပဲအဲကျွန်တော်တို့အနေနဲ့ကဒီ SoC ပေါ်မှာ performance ဘယ်လောက်ရှိလဲဆိုတော့ gain ကဏ္ဍနေနဲ့တိတာအောင်လို့ကျွန်တော် AnTuTu benchmark ကို run ပြီးတော့မှကြည့်ရတာတကယ်တမ်းအရေးကြီးတာတော့ real life အနေနဲ့ပြီးခဲ့တဲ့ generation ဖြစ်တဲ့ Snapdragon 888နဲ့ရှင်လိုက်ရင်ဒီ agent 1ကဘယ်လောက်စွမ်းဆောင်နိုင်မလဲဆိုတော့ကျွန်တော်တို့ဒါစဉ်းစားကြည့်ဖို့တော့လိုသေးတာပေါ့ဗျာ။နောက်ကင်မရာဘာမှမဆိုလို့ရှိရင်တော့သူက main camera အနေနဲ့50 megapixel Sony IMX766 sensor ကိုသုံးထားပေးတယ်။နောက်ပြီးတော့မှ30 megapixel ultra wide တစ်လုံးနဲ့ 5 megapixel telephoto lens တစ်လုံးပါမယ်။အဲ့တော့ကျွန်တော်တို့ပုံထွက်လေးတွေကိုအခုလက်ထက်ရောက်ချင်းမှာပဲဒီဆိုင်းဟိုက်ကြီးတော့အခုလိုပုံထွက်လေးတွေထွက်လာတယ်ပေါ့နော်။အဲ့တော့ခုလိုလေဒီပုံလေးတွေကိုကြည့်ပြီးတော့မှဒီ Xiaomi တွဲရဲ့ကင်မရာပုံထွက် quality ဘယ်လိုရှိလဲဆိုတော့ကိုယ့်ရဲ့အမြင်လေးတွေ comment မှာတစ်ချက်လောက်ပြောသားပေးကြည့်ပါလားပေါ့နော်။အဲ့တော့ဘက်ထရီအနေနဲ့သူကတော့ 4500 mAh ဘက်ထရီပါတယ်။အဲ့တော့ charging အနေနဲ့လည်း 67 watt ပါတယ်ဆိုတော့သူတို့ချိန်ညာထားတာတော့ 0 to 100% ကို나이ဝက်ပဲကြာတယ်လို့ချိန်ညာချတယ်။အဲ့ဒါကိုလည်းကျွန်တော်တစ်ချက်စမ်းကြည့်အောင်မယ်။ full review မှာဒါကိုဆက်ပြီးတော့မှပြောကြတာပေါ့။နောက်တော့မှ speaker ဘိုင်းမှာဆိုလို့ရှိရင်တော့ Joe My Hammer Garden ဆိုတော့နည်းနည်းတော့ impress ဖြစ်တာပေါ့နော်။အဲ့တော့အတန်ထောက်လို့ကျွန်တော်ချက်တော့နားထောင်ကြည့်အောင်ကျေတော့ခုလိုနားထောင်ကြည့်ပြီးတဲ့အနေထားမှာဒီ Xiaomi တွေ audio ဘိုင်းကဘယ်လိုရှိလဲဆိုတာကိုခုလိုပဲတစ်ချက်လောက်ဆုံးဖြတ်ပေးကြည့်ပါအောင်ပေါ့နော်။နောက်ပြီးတော့မှကျန်ခဲ့တာက selfie camera က 32 megapixel အဲ့တော့ကျွန်တော် first simulation နဲ့ကျွန်တော်ရိုက်ကြည့်တဲ့အနေထားမှာတော်တော်လေးကို impress ဖြစ်တယ်ဗျ။ပြောရင် AI အနေနဲ့အရင်ကြီးဝင်ပြင်ထားရမျိုးတွေမရှိဘဲနဲ့ကြည့်ရတာကဟိုတော်တော်လေးကိုအဆင်ပြေ။ဒါပေမဲ့ကျွန်တော်တို့ဆက်ပြီးတော့မှဒါတခြားလေးစမ်းကြည့်မှုတော့လိုသေးတာပေါ့နော်။Okay ဒါကတော့ကျွန်တော်အနေနဲ့ဒီ Xiaomi တွဲကိုကျွန်တော်တို့ရောက်လာတဲ့ခါမှာဒီ unboxing နဲ့ first impression video လေးပေါ့နော်ဗီဒီယိုတော့တော့ပါပဲဆိုတော့ခုလူတို့အနေနဲ့ရော Xiaomi တွဲကိုစိတ်ဝင်စားလားပြီးတော့ review ရောဘယ်ချင်းလောက်ကျွန်တော်တို့ကြည့်ချင်းလဲဆိုတာကို comment လေးမှာတစ်ချက်လောက်ရေးပေးခဲ့ပါအောင် Okay ကျွန်တော်တို့ full review မှာဆက်ပြီးတော့မှတွေ့ကြတာပေါ့ again see you again